မှာတတောင်းဝဲကြပါနဲ့ဟဲကစမတတောင်းဝဲလေးပဲရောက်မှာတသိန်းဝဲလေးပဲပါပဲငါတို့မဟုတ်တာဝစားရအောင် အဲ့လိုလုံးလို့မရဘူးလေတော့ပြန်လိုက်ပေးမှရပါဗောဒီလောက်နဲ့တို့ဘာမှဖြစ်မလာဘူးဆိုင်လဲနာမည်ပြတ်တယ်လာကစမတော့ခေါ်မယ်လားဒါပဲဟဲ့ကျန်ရလို့ပတ်အာရေဟာဘုမလည်းခေါ်လို့မကြားတော့ဘူးသွားမယ်ဟာကစမလည်းဘလို့ခေါ်လို့မကြားဘူးဘလို့ခေါ်လို့လည်းမရဘူးထားလိုက်ပါတော့ဟာညနေမှာပဲတို့မုတ်သားဝယ်စားတာပေါ့ကစမလည်းကုသိုလ်ရတာပေါ့နော်ကစမလည်းကုသိုလ်ရတာပေါ့နော် အစားအသောက်ကောင်းလို့စိတ်ချမ်းသာဝါတီကိုသာလာခဲ့ပါ